လုံးကျွန်တော်ကိုတီးကြမယ်လို့ထင်ပါတယ်။ဟာကဲမတီးဘူးရောဘာလဲလို့ဟဲ့ဒေးဗစ်ဟမ်ဆရာဟုတ်တော့လက်ခုပ်တီးဖို့တယောက်9000ပေးမယ်ပြောတာဟုတ်လား။ဟာဆရာကျွန်တော်မေ့ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့တူပြကိုကြီးစီစဉ်ရနေပါအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ကျွန်တော်နိုင်ငံကျော်မြင့်လက်ပညာရှင်ကိုအောင်ကျော်စင်ကိုကျွန်တော်မြင့်လက်ပညာတွေပြသဖို့အတွက်ကျွန်တော်ဖိတ်ခေါ်ထားပါတယ်အားလုံးပဲမင်္ဂလာပါဟာအားလုံးကျွန်တော်ကိုတီးကြမယ်လို့ထင်ပါတယ်။ဟာကဲမတီးဘူးရောဘာလဲလို့ဟဲ့ဒေးဗစ်ဟမ်ဆရာဟုတ်တော့လက်ခုပ်တီးဖို့တယောက်9000ပေးမယ်ပြောတာဟုတ်လား။ဟာဆရာကျွန်တော်မေ့ပါတယ်။ဆရာကျွန်တော်အခုတော့ပြောလိုက်မယ်။ကျွန်တော်အားလုံးတီးကြမယ်လို့ထင်ပါတယ်။အဲ့ဒါကျွန်တော်အခုပြမယ်။မြင်လက်ကတော့တော့ပြီးကြမပြတော့ဘူး။ဟာကျွန်တော်ပြန်လာပြန်လာလောက်ပါလောက်ပါ။ကျွန်တော်အခုပြမယ့်ပြခွက်တွေကတော့မြန်မာနိုင်ငံကိုဂုံဆောင်ပဲပြခွက်တွေဖြစ်ပါတယ်။အဲ့ဒီတော့ကဘာကျော်မြင်လက်ပညာရှင်တွေဒိုင်နမိုတို့ဒေးဗစ်ကပေါ့ကျောက်ခေါ်အော်ဒိုင်နမိုတို့ကျောင်းဒေးဗစ်ပြောစီဆရာကျွန်တော်ရှိတယ်လေဒီမှာမဟုတ်ဆရာကျွန်တော်ခဏခဏခေါ်နေလို့ပဲကဘာကျော်မြင်လက်ပညာရှင်ဒိုင်နမိုတို့ဒေးဗစ်ကူမာဖီတို့မပြတဲ့ပြခွက်တွေကိုကျွန်တော်ပြတာမှာဖြစ်ပါတယ်ပေါ့ပန့်ပန့်ဦးပထမဆုံးပြမယ်ပြကွာတော့ကျွန်တော်လိန်မော်ဒီနဲ့ပါကျွန်တော်ကလိန်မော်ဒီလေးတစ်လုံးရှိပါတယ်ဒီလိန်မော်ဒီလေးကိုကျွန်တော်ဒီမှာပေါ့နော်လက်ကင်ပွားနဲ့အုပ်လိုက်ပါမယ်ပန့်ခင်ဗျကျွန်တော်လက်ဖြောက်လေးချက်ပြီးလို့လေးပြလိုက်ရဲ့အချိန်ပါလိန်မော်ဒီရနေပြီဘာမှမပြောင်းလဲပါလိန်မော်ဒီပါပဲပန့်ကျွန်တော်တော့ထားအုပ်လိုက်ပါအုပ်ပြီးတော့1 2 9 11 abracadabra papala ကျော်ဟုတ်ဆိုရနဲ့ကျွန်တော်တို့ပန်းဒီအဖြစ်တို့ကြောင်းလဲသွားပါပန်းပန်းဟုတ်ကဲ့ပါကျွန်တော်ပန်းဒီဆရာခုနကကျွတ်သွားတယ်လို့ပဲဆရာအဲ့ပြန်တက်လာပြီတော့အေးရပါ යි ဆရာဟုတ်လားပန်းပန်းโอเคအခုဆိုကျွန်တော်လက်ထဲမှာကျွန်တော်ဘာမှမရှိပါဘူးတေချာကြည့်ပါမရှိရဲ့လက်ထဲ ਆ ကျွန်တော်ဘာလုံးပါလဲဆိုတော့ကျွန်တော် 1 2 9 11 ဆိုတာ ਨੇ ကျွန်တော်တို့လက်ကိုက်ဟိုပါလေးထွက်လာပါโอเคဒါလေးမပြီးသေးပါဘူးဒီလက်ကိုက်ဟိုလေးကျွန်တော်ဘာလုံးလဲဆိုတော့ကျွန်တော်ရဲ့လက်ဆုပ်ပြီးတော့ကျွန်တော်ပြန်ထည့်လိုက်တဲ့အချိန်မှာတွားဆိုပြီးကျွန်တော်ညှုတ်လိုက်ပါအဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့လက်ကိုက်ဟိုလေးကကျွန်တော်တို့ဟူးဆိုပြီးပြတ်သွားဝါးဆိုင်တော့လိုက်တော့တော့မရှိပါဘူးဆရာဆရာတခုခုကျွတ်သွားတယ်လို့ပဲဆရာလက်ကနေမင်းကဆောက်ချက်ခွဲမှာအမလို့ဆရာလောက်ပါဆရာမပြနဲ့ပြပြပြဆရာဆောက်ချက်ခွဲမှာဆရာဘာမှမဖြစ်ဆရာကျွန်တော်မလောက်တော့ဆရာကျွန်တော်အခုပြမယ်ပြကွာတော့ဒိုင်နမိုကိုပြောနေသူ့အဖေအောင်ပြဘူးမှာမဟုတ်လေပြကွာတော့ဖြစ်ပါတယ်ကျောဒီမှာကူကီးလေးတစ်ခုရှိပါဒီမှာနွားလို့ရှိပါတယ်နွားလေးလည်းကိုကျွန်တော်ကူကီးလေးဆင်လိုက်ပါမယ်ဆင်ပြီးတော့ကျွန်တော်စားကြည့်ပါอีตึงก็กองมาคุกกี้อ่ะโอ้โหจรคุกกี้อ่ะอกองได้เปลี่ยนไปแล้วปังจรกูสวยอารมณ์ตีจ้ะในไอ้ตอนมาเว้ยจรไดนาโมนุเดวิดกูมาฟีโนมาปะได้ปะกวดดิจรเราปะตาได้ล่ะဖြစ်ไปอะนี่ตัวจรเสียหาซ้าโลเลยไม่เอาเสียรอบาอีอ่ะไม่เอาไปกองซ้าได้เลยโอ้เสียอาจารย์ไว้เห็นเนาะป้อยซ่าโลวะเสียเนี่ยปังแน่ๆว่ะหมอบมิดิมาซอกๆแขวนมาละงาวหมอบเลยเสียจนเราบลูหมอบซอกๆแขวนมาหมอบแขวนเสียงาม้อล่ะพี่กัวเมียก็บอกว่าตั้วไล่တော့ตอนมิดินาตั้วงาตะกองเนี่ยปะไล่ไม่ตั้วไล่တော့กัวจนเราซื้อปะกั่วนี่เนี่ยลงว่าบ่ผิดไหนเนี่ย impossible ผิดแท้จนซูว่านี่ပြီးတော့จนเราပြောင်းလဲပြပါဖြစ်ပါလေ။ဘာပြောင်းလဲမလဲဆိုတာကြည့်အောင်။ရှော့ဒီကစွန်းလေးပါ။ပန့်ပန့်ဆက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 ်မောနေ။ဦးနဲ့လောက်တော့ကျွန်တော်တောင်းပေါ်မှာဆက်ကျွန်တော်ကြောင့်မောကရေစင်းနေနေတော့တောက်တယ်ဆက်။တော့နေနေတော့တောက်။ဟုတ်
哦，是啊，这种就可以打我们，是啊，但我脱路没压的，这毛呢，是啊，这种太危险，这种太，压的死死死，这种你知道？哎呀，没地方，哎，毁掉了，如果天天回来，你玩，行行行行行行。